အမေရိကန်မှာဂျယ်ရီလို့ခေါ်တဲ့စားတောက်ဆိုင်မန်နေဂျာတယောက်ရှိပါတယ်။သူဟာနေတိုင်းပျော်ရွှင်နေတယ်။သူ့ရဲ့နေ့တွေကိုသူဟာပျော်ပျော်ရွှင်ရွှင်ဖြတ်တန်းတဲ့အကောင်းအမြင်နဲ့အတွေ့အကြုံအကောင်းအမြင်နဲ့စိတ်တွေအကောင်းအမြင်နဲ့စကားတွေနဲ့ပဲသူဟာဖြတ်တန်းနေ။အဲ့ဒီတော့သူ့ရဲ့အလုပ်ကလည်းအမြဲတမ်းပြီးတယ်။သူ့ရဲ့စားတောက်ဆိုင်ပိုင်ရှင်တွေကလည်းသူ့ကိုသဘောကျကြတယ်။ထိုနည်းတူစွာပဲဝန်ထမ်းတွေသူ့ရဲ့လက်အောက်ငယ်သားတွေဖြစ်တဲ့ waiter တွေကလည်းသူနဲ့နေရတာအယမ်းပျော်တယ်။သူဟာအလုပ်တစ်ခုကနေထွက်သွားပြီဆိုလို့ရှိရင်သူ့ရဲ့ဝန်ထမ်းတွေကလည်းသူ့နောက်ကိုလိုက်ချပါတယ်။ဒီအလုပ်ကနေထွက်ပြီးတော့လိုက်တယ်။ဘာကြောင့်လဲဆိုတော့သူဟာအမြဲတမ်းဝန်ထမ်းတွေအပေါ်မှာအကောင်းမြင်တဲ့အတွေးတွေဖြစ်လာအောင်အကောင်းမြင်တဲ့အကြောင်းအရာတွေဖြစ်လာအောင်သူဟာဖန်ပြီးပေးနိုင်လို့ဖြစ်ပါတယ်။ပြောရမယ်ဆိုလို့ရှိရင်သူဟာဝန်ထမ်းတွေအတွက် natural motivator ဖြစ်ပါတယ်။သူ့ရဲ့ဝန်ထမ်းတွေတက်ကြွလာအောင်လုပ်နိုင်တဲ့ပင်ကိုအရင်ရှင်းရှိတဲ့လူတယောက်ဖြစ်ပါတယ်သူကိုလူတယောက်ကမြန်ခမရဒီနေ့ပျော်နေလားလို့မေးလိုက်လို့ရှိရင်သူဟာကျွန်တော်ဟာပျော်လုံးလို့နှစ်ကိုယ်တောင်ခွဲထားခြင်းလေဆိုပြီးတော့ပြန်ပြောလို့ရှိပါတယ်သူဟာအမြဲတမ်းပျော်နေတယ်သူဟာအမြဲတမ်းအကောင်းအမြင်နဲ့အတွေးတွေနဲ့နေတာကိုသိသွားတဲ့လူတယောက်ဟာသူဘာကြောင့်မလို့နေတိုင်းပျော်နေတာလဲဘာကြောင့်မလို့စိတ်ချမ်းသာနေတာလဲအကောင်းမြင်နဲ့အတွေ့အနဲ့နေနေတာလဲဆိုတာကိုသိကျင်တဲ့အတွက်သူ့ကိုတွားဖို့တော့မေးပါတယ်အဲ့ဒီတော့သူကကျွန်တော်ဟာမနဲ့လင်းလို့အဲ့ရနိုးပြီဆိုတာနဲ့ရွေးချယ်မှုနှစ်ခုတည်းကတစ်ခုကိုကျွန်တော်အမြဲတမ်းရွေးတယ်ပထမတည်းရွေးချယ်မှုကဘာလဲဆိုတော့ဒီနေ့ကိုငါစိတ်ညစ်လက်ညစ်နဲ့ဖြတ်တတ်မယ်အားလုံးဟာမအောင်မမြင်နဲ့စိတ်တက်ကြနေတဲ့အနေအထားမျိုးဖြစ်အောင်ငါလုပ်မယ်ဒါက1ရွေးချယ်မှု2ရွေးချယ်မှုကတော့ဒီနေ့ကိုငါအပျော်ရွှင်ဆုံးဖြတ်တတ်မယ်တက်တက်ကြွကြွနဲ့ဖြတ်တတ်မယ်ဒီနေ့ကိုငါဘဝတွေကအကောင်းဆုံးနေ့တစ်နေ့ဖြစ်အောင်လုပ်မယ်ဆိုတဲ့ရွေးချယ်မှုအဲ့တော့ကျွန်တော်ဟာအမြဲတမ်းနံပါတ်1ရွေးချယ်မှုကိုအမြဲတမ်းမိုးလင်းပြီဆိုလို့ရှိရင်ရွေးတယ်ရွေးပြီးတော့ကျွန်တော်ဟာပျော်ပျော်ရွှင်ရွှင်နဲ့ပဲနေတယ်စိတ်ညစ်စရာပြဿနာတစ်ခုကြုံတွေ့လာခဲ့အောင်တော့မှကျွန်တော်ကဘာကိုစဉ်းစားလဲဆိုတော့အဲ့ဒီပြဿနာတွေကနေပြီးတော့လေလာဝင်ရလိုက်တာပါလဲဆိုပြီးတော့ကျွန်တော်အမြဲတမ်းတွေးတယ်။ဘယ်တော့မှကျွန်တော်ဟာအဲ့ဒီပြဿနာအဲ့ဒီအခက်အခဲရဲ့တားကောင်အဖြစ်မခံဘူးဆိုပြီးတော့ပြောပါတယ်။လာအနေငယ်ကြားတဲ့အခါမှာတော့ဂျယ်ရီဟာသူအလုံးလုံးနေတဲ့စားတောက်ဆိုင်ထဲမှာငွေတွေရီးတွက်နေပါတယ်။အဲ့ဒီအချိန်မှာလူ3ဦးရောက်လာပြီးတော့မှဂျယ်ရီစီကနေပြီးတော့မှပတ်စံတွေကိုဓမြတိုက်ပါတယ်။ဂျယ်ရီကလည်းကြောက်ကြောက်လန့်လန့်နဲ့ဖြစ်နေတဲ့အချိန်မှာဓမြ3ယောက်ထဲက1ယောက်ကဂျယ်ရီကိုတနက်နဲ့တစ်ချလိုက်ပါတယ်။ကံကောင်းစွာနဲ့ပဲအချိန်မီသူဟာဆေးရုံကိုရောက်ပြီးတော့မှအသက်ဘေးကလွတ်မြောက်ခဲ့ပါတယ်။သူချားမာလာပြီးတော့လာအနေငယ်ကြာတဲ့အခါမှာတော့ဟိုတစ်ခေါက်ကလူကသူ့ကိုထပ်ပြီးတော့လာပြီးတော့မေးပါတယ်။ခမားဟာတနက်နဲ့အပြစ်ခံရတာတော့မှမသိခဲ့ဘူး။ဘာကြောင့်မလို့မသိခဲ့တာလဲလို့မေးတဲ့အခါမှာကျွန်တော်တနက်နဲ့အပြစ်ခံရတော့ကျွန်တော်ဟာသတိမလစ်သေးဘူး။သတိမလစ်သေးတဲ့အချိန်မှာကျွန်တော်ရွေးချယ်မှုနှစ်ခုတည်းကကျွန်တော်တစ်ခုကိုရွေးတယ်။ပထမတင့်ရွေးချယ်မှုကဘာလဲဆိုတော့ငါအခုသေးမှလား။နံပါတ်1ရွေးချယ်မှုကငါအသက်ရှင်အောင်ရုန်းကန်မယ်ကြိုးစားမယ်အဲ့ဒီနှစ်ခုတည်းကကျွန်တော်ဒုတိယတစ်ခုကိုရွေးလိုက်တယ်ရွေးပြီးတော့မှငါကိုကိုကိုမသိအောင်နေမယ်ငါမသိအောင်ကြိုးစားမယ်ဆိုပြီးတော့မှကြိုးစားတယ်အဲ့လိုနဲ့ဆေးရုံကိုရောက်တဲ့အခါမှာတော့ဆေးရုံမှာရှိတဲ့ nurse တွေ doctor တွေကကျွန်တော်ကိုတနာတဲ့အကြည့်တွေနဲ့ကြည့်နေကြတယ်သူဟာသေတော့မှာပဲဆိုတဲ့အကြည့်နဲ့ကြည့်နေကြတယ်အဲ့တော့ကျွန်တော်ဒီ doctor stay နဲ့ nurse တွေကိုကျွန်တော် motivation ပေးဖို့လိုတယ် motivate လုပ်ဖို့လိုတယ်ဒါမှသာလင်ကျွန်တော်ဟာအသက်ရှင်မယ်ဆိုတာကိုကျွန်တော်သိတယ်ဒီချိန်မှာ nurse တယောက်ကကျွန်တော်ကိုမေးလိုက်တယ်ခမားအလာချစ်မတဲ့တဲ့အရာများဘာရှိလဲလို့ကျွန်တော်ကိုမေးလိုက်တဲ့ခါမှာကျွန်တော်သူတို့ကိုပြောလိုက်ပါတယ်အဲ့ဒီစကားကဘာလဲဆိုတော့ကျွန်တော်ကြည်စံနဲ့မတဲ့ပါဘူးလို့ပြောလိုက်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာကြည်စံဝင်နေတဲ့အတွက်ဖြစ်ပါတယ်ဒီတော့မှပဲ nurse တွေဒေါက်တာတွေဟာပျော်ပျော်ရွှင်ရွှင်နဲ့ဆက်ရှင်နိုင်ကြအောင်ကျွန်တော်ကိုခွဲစိတ်ပေးကြပါတယ်ကျွန်တော်အသက်ဘေးကလွတ်မြောက်ခဲ့ပါတယ်ဆိုပြီးတော့ပါပြန်ပြောလိုက်ပါတော့တယ်ဒီအကြောင်းအရာတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာရွေးချယ်မှုနှစ်ခုရှိတယ်နံပါတ်1တစ်ချက်ကပျော်ကြရတယ်နံပါတ်2တစ်ချက်ကစိတ်ညစ်ကြရတယ်ကျွန်တော်တို့ဘယ်ဟာကိုရွေးမှာလဲကျွန်တော်ကတော့မနဲ့လင်းလာပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်တယ်လဲဆိုတော့ဒီနေ့ငါဘဝထဲမှာပျော်စရာတွေလည်းရှိတယ်စိတ်ညစ်စရာတွေလည်းရှိတယ်ငါပျော်စရာတွေကိုပဲရွေးမယ်စိတ်ညစ်စရာတွေကတော့ထားလိုက်တော့အဲ့ဒီစိတ်ညစ်စရာတွေအခက်ခဲတွေကနေပြီးတော့လေငါလေ့လာမယ်အဲ့လိုအမြဲတမ်းကျွန်တော်တွေးပါတယ်ဆုံးဖြတ်ချက်ချပါတယ်အဲ့တော့ကျွန်တော်ရဲ့နေ့တစ်နေ့ဟာပျော်ရွှင်စရာအရန်ကောင်းပါတယ်အလုပ်တွေကလည်း
ပြီးမြောက်တယ်ကျွန်တော်ပျော်လဲပျော်တယ်ညရောက်ပြီဆိုလို့ရှိရင်ငါဟာနေ့တစ်နေ့ကိုအကောင်းဆုံးဖြတ်သန်းခဲ့တယ်ဆိုတော့အတွေ့နဲ့အိပ်စက်ခွင့်ရတဲ့အတွက်အရန်လဲဝမ်းသာတယ်တခုတော့စိတ်ချပါကျွန်တော်ဟာမိသားစုအတွက်ရောနိုင်ငံတော်အတွက်ရောတာဝန်ချေတဲ့လူတစ်ယောက်ဖြစ်အောင်ကျွန်တော်အမြဲတမ်းစူးစမ်းနေပါတယ်။ကိုဟာစိတ်ညစ်စရာတွေကနေပြီးတော့လိမ့်လာတင်ယူမယ်ဆိုတဲ့အကြောင်းအရာကိုဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ဆိုကြပါစို့ကျွန်တော်အလုပ်ပြုတ်လာခဲ့တယ်။ကျွန်တော်ငယ်ငယ်တုန်းကခဏခဏအလုပ်ပြုတ်ပါတယ်။အလုပ်ပြုတ်လာခဲ့တဲ့အချိန်မှာကျွန်တော်စိတ်ညစ်နေမယ်၊ဒေါသထွက်နေမယ်၊မချေနှက်တဲ့စိတ်တွေနဲ့ကျွန်တော်တခြားလူတွေကိုလိုက်ပြီးတော့တုံ့ပြန်နေပါလား။ကိုယ့်ရဲ့ manager သူငါ့ကိုဘာကြောင့်အလုပ်ထုတ်တာလဲ။နောက်ပြီးတော့ကိုယ့်ရဲ့လုပ်ဖို့ကင်ဘက်တွေငါ့ကိုဘာကြောင့်အလုပ်ပြုတ်အောင်ဝိုင်းလုပ်တာလဲဆိုပြီးတော့ဒေါသတွေဖြစ်နေမှမချေမနှက်နိုင်ဖြစ်နေမှယူကျုံမရတွေဖြစ်နေမှဆိုလို့ရှိရင်တော်တော်ကိုအခြေအနေဆိုတဲ့အနေအထားမှာရှိပါတယ်။အဲ့တော့ကိုဟာကျွန်တော်ဟာအလုပ်ပြုတ်ခဲ့တဲ့အခါမှာကျွန်တော်ဘာကိုစဉ်းစားလဲဆိုတော့ငါအလုပ်တစ်ခုတော့ပြုတ်ခဲ့ပြီ။တေချာတာတစ်ခုကငါဒီထက်ကောင်းတဲ့အလုပ်တစ်ခုရတော့မှမို့အလုပ်ပြုတ်တယ်။ဘာကြောင့်ငါအလုပ်ပြုတ်ခဲ့တယ်လဲကိုပြန်စဉ်းစားတယ်။အော်ဒါကြောင့်ငါအလုပ်ပြုတ်ခဲ့တာ။နောက်အလုပ်တစ်ခုရောက်ရင်တော့ငါအလုပ်မပြုတ်အောင်ဒါရီမလုပ်တော့ဘူးငါပြင်တော့မယ်ဆိုပြီးတော့မှလိမ့်လာတင်ယူတယ်အဲ့တော့ကျွန်တော်တို့ကပြောချင်တာပါလဲဆိုတော့မိုးလင်းလာပြီဟေ့ဆိုလို့ရှိရင်ပျော်စရာရှိတယ်စိတ်ညစ်စရာရှိတယ်ပျော်စရာကိုပဲအရင်ရွေးချယ်လိုက်ပါနေ့တစ်နေ့ဟာဆိုးတဲ့နေ့ဖြစ်မလားကောင်းတဲ့နေ့ဖြစ်မလားဆိုတာကိုလည်းကိုယ်တိုင်ပဲရွေးချယ်ပါကောင်းတဲ့နေ့အဖြစ်ရွေးချယ်ပါတချို့လူတွေရှိပါလိမ့်မယ်ပျော်စရာနဲ့စိတ်ညစ်စရာနှစ်ခုရှိတယ်အမြဲတမ်းစိတ်ညစ်စရာကိုပဲရွေးချယ်ပြီးတော့မှစိတ်ညစ်တဲ့အကြောင်းတွေပဲပြောနေတယ်။ဟာစိတ်ညစ်စရာကောင်းလိုက်တာ။ဟိုဟာကလည်းအဆင်မပြေဘူး။ဒီဟာကလည်းအဆင်မပြေဘူး။ဒီဟာကလည်းကိုယ့်အတွက်မကောင်းဘူးဆိုပြီးတော့စိတ်ညစ်စရာတွေပဲတွေးနေတဲ့လူတွေပါ။အဲ့ဒီလူတွေကဘလို့လူတွေနဲ့တူလဲဆိုတော့ရေကွက်တစ်ခွက်ထဲမှာရေတဝက်ရှိတယ်။အဲ့ဒီရေတဝက်ကိုကြည့်ပြီးတော့မှဩငါရဲ့ဘဝကရေကွက်တဝက်ပဲရှိပါလား။ရေကွက်ထဲမှာရေဟာတဝက်ပဲရှိပါလား။ငါရဲ့ဘဝကအဲ့ဒီလောက်နဲ့ပဲထိုက်တန်လာလား။ငါစိတ်ညစ်စရာကောင်းလိုက်တာ။ငါဘဝကြီးကလည်းစိတ်တကြစရာကောင်းလိုက်တာဆိုပြီးတော့တွေးနေတဲ့လူနဲ့တူပါတယ်ခုနကအကောင်းမြင်တဲ့လူကတော့အော်ငါမှရေခွက်လည်းရှိတယ်ရေခွက်ထဲမှာတောက်စရာရေတဝက်လည်းရှိတယ်ဆိုပြီးတော့ပျော်နေတတ်တဲ့လူတွေပါအဲ့တော့ကျွန်တော်တို့ကနံပါတ်1နေ့တနေ့ကိုအကောင်းဆုံးဖြတ်သန်းအောင်စူးစမ်းမဲ့လူလားနံပါတ်2နေ့တနေ့ကိုအဆိုးဆုံးနဲ့စိတ်ညစ်စရာအကောင်းဆုံးဖြစ်အောင်ဖြတ်သန်းမဲ့လူလားကိုပါကိုရွေးချယ်ပါကျွန်တော်ကတော့အကောင်းမြင်တဲ့စိတ်နဲ့ပဲနေ့တနေ့ကိုဖြတ်သန်းတယ်ဒါကြောင့်မလို့ကျွန်တော်ရဲ့ဘေးနှမ်းမှာနေနေတဲ့လူတွေကျွန်တော်ရဲ့ဝန်ထမ်းတွေကျွန်တော်မိသားစုတွေဟာကျွန်တော်နဲ့အတူတူနေရတာအယံပျော်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုကိုကြည့်နေတဲ့လူတွေလည်းစဉ်းစားမိပါလိမ့်မယ်ဆံညာလေးအောင်ရဲ့ဗီဒီယိုတွေကြည့်ရတာစိတ်ထဲတက်ကြွစေတယ်ပျော်ရွှင်စေတယ်ဆိုတာကကျွန်တော်ကိုယ်တိုင်ပျော်ရွှင်နေလို့ပါကျွန်တော်ကိုယ်တိုင်နေ့တစ်နေ့ကိုအကောင်းဆုံးဖြတ်တန်းနေလို့ပါတချို့တွေကတော့ကျွန်တော်ကိုပြောတယ် motivational speaker လို့ပြောတယ်တကယ်တမ်းပြောရင်ကျွန်တော်ဟာ motivational speaker မဟုတ်ပါဘူးကျွန်တော်ရဲ့လူငယ်တွေစီးပွားရေးလုပ်ငန်းရှင်တွေအခက်တွေ့နေတဲ့ဖြေရှင်းချက်မရှိနေတာတွေကိုကျွန်တော်က solution လို့ခေါ်တဲ့ဖြေရှင်းချက်တွေထုတ်ပေးနေတဲ့ life coach တယောက်ပါအကယ်၍ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာကျွန်တော်လိုပဲလူတွေရဲ့ solution လို့ခေါ်တဲ့ဖြေရှင်းချက်တွေကိုပေးပြီးတော့မှအချိန်တစ်ခုရင်းပြီးတော့လူတွေကိုကူညီရင်းဝင်ဝင်ရှာကျင်နေဆိုလို့ရှိရင်တော့ကျွန်တော်ဖွင့်မဲ့ basic life coaching သင်တန်းကိုတက်ပါတက်လို့ရှိရင်ကိုယ်တိုင်နဲ့တနေ့ကိုစိတ်တက်တက်ကြွကြွနဲ့တနေ့ကိုဖြတ်တန်းလို့ရမယ်။နောက်ပြီးတော့ကိုယ့်ရဲ့တငယ်ချင်းတွေ၊ကိုယ့်ရဲ့ clients တွေ၊ကိုယ့်ရဲ့ဝန်ထမ်းတွေကို coaching session တွေပေးရင်သူတို့ကိုပျော်ရွှင်အောင်လုပ်လို့ရမယ်။ဝင်ငွေလည်းရှာလို့ရမယ်။ကျွန်တော်ကလူငယ်တွေအတွက်ရော၊စီးပွားရေးလုပ်ငန်းရှင်တွေအတွက်ရောအားလုံးအဆင်ပြေစေဖို့အတွက် live coaching သင်တန်းကိုမြန်မာပြည်မှာအနည်းဆုံးဈေးနှုန်းနဲ့ကျွန်တော်ဖွင့်ပေးထားပါတယ်။အကယ်၍စိတ်ဝင်စားတယ်ဆိုလို့ရှိရင်တော့ comment မှာ LC လို့ရေးပေးပါဒီဗီဒီယိုကနေပြီးတော့လူငယ်အတွက်အကျိုးစုံတရားရလိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုကိုစုံထီအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လူငယ်ကဒီဗီဒီယိုကို YouTube ကကြည့်နေတာဆိုလို့ရှိရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးပါ Facebook ကကြည့်နေတာဆိုလို့ရှိရင်တော့ like and share လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ